မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာကကျွန်တော်တို့ TP-Link WR940N router ရဲ့ basic configuration ပေါ့နော် internet ထွက်တဲ့အထိ basic configuration ကိုကျွန်တော်မျှဝေရှင်းပြပေးမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ message အနေနဲ့ configure live လုပ်နိုင်ဖို့လဲကျွန်တော်အစဆုံးကူညီပေးသွားပါမယ်ဒီဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ခဲ့ဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအရင်ဆုံး TP-Link အဲ့ဒီ TP-Link ကနေပြီးတော့ကျွန်တော်တို့ network တူတော့အောင်အဲ့ဒီ TP-Link ကိုကျွန်တော်တို့ Wi-Fi နဲ့ချိန်လိုက်မယ်ပေါ့နော် TP-Link 𝗲𝐶7C ဆိုတဲ့ဟာပေါ့နော်အဲ့ဒါကိုကျွန်တော်တို့ချိန်လိုက်မယ်သူ့ရဲ့နောက်မှာပါတဲ့ router ရဲ့နောက်မှာပါတဲ့ကျွန်တော်တို့ဒီ wireless password ဆိုတဲ့ဟာလေးပေါ့နော် wireless password ဆိုတဲ့ 595020881 ဆိုတဲ့ password လေးရိုက်မယ် default password ပေါ့နော်โอเคအဲ့ password လေးရိုက်ပြီးကျွန်တော်တို့ချိန်လိုက်မယ်ပေါ့โอเคချိန်သွားပြီဒါပေမဲ့ no internet ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့အဲ့ဒီ TP-Link router ကို internet ရဖို့အတွက်ကျွန်တော်တို့ TP-Link မှာ manual စာအုပ်လေးမှာပါတဲ့ http full-colon လေးပါတယ်ပေါ့နော် full-colon//tplink wifi.net ပေါ့နော်အဲ့ဒါရရင်လည်း TP-Link ရဲ့ user ဒီ configure လုပ်တဲ့ web page ကိုရောက်တယ်နောက်တစ်ခုကသူ့ရဲ့အောက်မှာ IP ပါတယ်ပေါ့နော်သူ့ရဲ့ IP 192.168. သူ့ရဲ့ default ဒီ 192.168.0.1 ပေါ့နော် 0.1 နဲ့ကျွန်တော်တို့ကဝင်ရင်လဲသူ့ရဲ့ TP-Link ရဲ့ဒီ configure ချဖို့ web page တွေကိုရောက်တယ်ပေါ့နော်ကျွန်တော်တို့ကဒီ configure ချတဲ့အခါမှာ Microsoft Edge မှာလားမဟုတ်ပါဘူး Chrome နေတခြား Firefox နေနဲ့လဲ configure ချလို့ရပါတယ်ကျွန်တော်ကတော့ဒီထဲမှာကျွန်တော်ရဲ့ set ထဲမှာပါတဲ့ Microsoft Edge နဲ့ပဲကျွန်တော် configure ချပြလိုက်တာဖြစ်ပါတယ်โอเคဆိုတော့ဘယ် page ကဝင်အတူတူပဲဆိုတော့ကျွန်တော်ဒီမှာ tplink.wifi.net အတူတူပဲဘယ်ကနေဝင်ဒီပထမဆုံး create login password ဆိုတာကဘာလဲဆိုတော့ကျွန်တော် password အသစ်ပေါ့နော် password အသစ်ရရမယ် please create login password for management ပေါ့နော်ဒီ router ကိုထိန်းချုပ်ဖို့အတွက် password ထည့်ပါဆိုတော့ကျွန်တော်တို့ password ထည့်လိုက်မယ်မိတ်ဆွေတို့ကြိုက်တာထည့်လို့ရတယ်8လုံးပေါ့နော် password ကတော့ 𝗏𝐵623 character long ပေါ့နော်6ကနေပြီး6လုံးဒါမှမဟုတ်6လုံးနဲ့32လုံးထိ length ထားလို့ရတယ်ပေါ့ကျွန်တော်ကတော့ထားလိုက်မယ်အဆင်ပြေသလိုလေးပဲထားလိုက်မယ်โอเคအဆင်ပြေသလိုလေးထားလိုက်ပါကျွန်တော်အပေါ်က password နဲ့အောက်က password နဲ့အတူတူထားရမှာဖြစ်ပါတယ် password အပေါ်နဲ့အောက်နဲ့ဒီ password အတူတူထားရပါမယ်ပြီးရင် create လုပ်ရမယ်ပေါ့နော်โอเคအဲ့ဆိုရင်အနည်းဆုံး6လုံးမှသူက create ဆိုတဲ့ဟာလေးပေါ်မှာပေါ့နော်ဟို create ဆိုတာနှိပ်လိုက်ပါနှိပ်လိုက်ပြီးရင်ကျွန်တော်တို့ပထမဆုံးဒီမှာ quick setup ဆိုပြီးတော့ next နဲ့သွားလို့လည်းရပါတယ်အရင်ဆုံးကျွန်တော်လုပ်ပြမှာဒီ router function ပေါ့နော်ဒီ TP-Link ရဲ့web page တွေကိုရောက်တဲ့အခါမှာသူ့ရဲ့ setting တွေကဒီမှာ status ရှိတယ် quick setup ရှိတယ် WPS ရှိတယ် working mode ကျွန်တော်တို့ network ထဲကိုသွားမယ် network ထဲကိုသွားပြီးတော့ဘာလုပ်ရမလဲဆိုတော့ router function နဲ့ဖြစ်တဲ့အတွက်ဒီမှာ dynamic IP ပေးပြီးတော့ကျွန်တော်တို့ထားခဲ့ရင်လည်းရတယ်ပေါ့နော်ကိုက dynamic IP မပေးဘဲနဲ့ဟိုဘက်က router ကထွက်တဲ့ IP ကိုသိတယ်ဆိုရင်ကျွန်တော်တို့ router ရဲ့ IP ကို static ပေးခဲ့လို့ရတယ် IP ကို static ပေးမယ်ကျွန်တော်ရဲ့ switch မှာကကျွန်တော်ပေးထားတာဒီ switch ကနေကျွန်တော်ရဲ့ other router ဒါမှမဟုတ်ရင် switch ပေါ့နော် other gateway ဒါမှမဟုတ် switch တစ်ခုခုဒီကျွန်တော်က LAN ပြန်ချပေးထားတာဒီ50နဲ့ချပေးထားတာဆိုတော့ 192.168.50. ကျွန်တော်10လို့ပေးလိုက်မယ်ပေါ့နော် IP address ကိုနောက်တစ်ခုက set name ဒီ 255.255.255.0 ပေါ့ gateway ဒီ 192.168.50.1 ပေါ့ဒါဒီပါလဲဆိုတော့ကျွန်တော်တို့
တခြားပြန်ယူမဲ့ wireless ရဲ့ IP ပေါ့နော်အဲ့ဒီကောင်ကို gateway အနေနဲ့ကျွန်တော်တို့ထားတယ်ပေါ့နော်အဲ့ဒီ gateway ကိုကျွန်တော်တို့ default gateway ထားလိုက်ပြီ DNS က 8.8.8.8 နောက် secondary DNS မှာ 8.8.4.4 လို့ကျွန်တော်ပေးခဲ့မယ်ပြီးရင်ကျွန်တော်စေ့လိုက်မယ် okay စေ့သွားပြီပေါ့နော်ကျွန်တော်တို့စေ့သွားပြီဆိုရင်ဒီဘက်မှာ 1 ကိစ္စပြီးသွားပြီ 1 ပြီးတော့ကျွန်တော်တို့ LAN ကိုကျွန်တော်0တိုင်းသူ default တိုင်းထားပြီးတော့ထားခဲ့လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီ TP-Link ရဲ့ config ကဒီကျွန်တော်တို့ TP-Link router config ချတာဒီဒါဆိုရင်ပြီးပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော် LAN ကြိုးထိုးလိုက်မယ်သူ့ရဲ့ Ethernet 1 ကိုကျွန်တော် LAN ကြိုးထိုးလိုက်တယ် LAN ကြိုးထိုးပြီးတော့ကျွန်တော်တို့ခုနက Wi-Fi ကိုထပ်ချိတ်မယ်ပေါ့နော်ထပ်ချိတ်ကြည့်မယ်နောက်တစ်ခုကသူ့မှာ select လုပ်စရာတွေရှိသေးတယ် sorry select ကဘာထက်လောက်အောင်လဲဆိုတော့ wireless ပေါ့နော် wireless မှာကျွန်တော်တို့ကလွှင့်ထားတဲ့အတိုင်းပဲကျွန်တော်တို့ internet ကဒီမှာချိတ်ပြီးတော့ထွက်နေမှာဖြစ်ပါတယ်TP-Link မှာကျွန်တော်တို့ internet ထွက်နေတာဖြစ်ပါတယ်ဒါပေမဲ့ဒီကျလာမဲ့ network ရဲ့ IP ဒီဘယ်လောက်နဲ့ကြာမလဲဆိုတော့0နဲ့ကြာမှာကျွန်တော်တို့ဒီပါတယ်ကျွန်တော်တို့ YouTube ကိုဝင်ကြည့်မယ် internet ရမရ okay ဒီလောက်ဆိုရင်ကျွန်တော်တို့ TP-Link router config နဲ့ပတ်သက်လို့အဆင်ပြေပြီလို့ထင်ပါတယ်အားလုံးအဆင်ပြေမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်